မင်္ဂလာခင်ဗျာကဲခုနေတည်းဒီတပတ်ကတော့ကျွန်တော်တို့ဒီတပတ်အရင်ဆုံးထွက်လာတဲ့တင်းနာနေထွက်လာတဲ့ weekly 11ပေါ့ဗျာ weekly 11မှာတော့ဒါအားလုံးသိနေတဲ့လွတ်တော်သတင်းပေါ့ဗျာဖုန်းတင်ပြီးသူထွက်လာတယ်ဗျာလွတ်တော်နေပြည်တော်လွတ်တော်စာဦးပုံရင်းနဲ့မြန်မာနိုင်ငံမှာတဲ့နှစ်ပေါင်း20တွင်ပထမဆုံးလွတ်တော်အစည်းအဝေးများဇန်နဝါရီလ31ရက်နေ့စတင်ကျင်းပဆိုပြီးတော့ကဲအခုတော့ဒါရပိုင်းရှိနေရပိုင်းရှိနေပေါ့ဗျာအဲ့တော့သူကလည်းအဲ့နေ့ကတော့ဒါလွတ်တော်စာကျင်းပတဲ့နေ့ဆိုတော့သူတရင်ဦးတရင်ဦးပေါ့ဒါပေမဲ့တော်တော်ကျင်းပတယ်ဆိုတာလည်းပဲသူထဲလို့ရတာပါအခုနောက်ပိုင်းကတော့အားလုံးလည်း TV ဒါပါကျွန်တော်တို့အခုနေပြီးတော့မှကျင်းပနေတဲ့လွှတ်တော်တွေရောဒိုင်းဒေတာကြီးတွေမှကျင်းပနေတဲ့လွှတ်တော်တွေရောဘယ်လွှတ်တော်တွေဟိုမှာဘယ်မီဒီယာတမားမှဝင်ရောက်ပြီးတရင်ယူခွင့်မရှိဘူးဖြစ်နေဟုတ်ကတ်တက်ထားတယ်ပေါ့ဗျာနော်အဲ့တော့ဒီ channel တွေကတော့ကျွန်တော်ထင်ပါတယ်ဒီလွှတ်တော်တရင်သူတို့လည်းရေးချင်ကြမှာပဲဒါပေမဲ့ပေးမွန်တော့ရေးလို့မရဘူးပေါ့ဗျာရေးလို့မရတော့ကျွန်တော် channel မှာတော့ဒီလွှတ်တော်တရင်တွေဖတ်ဖို့လမ်းမမြင်ဘူးရပါလေသူတို့ကျွန်တော်အထင်တော့သတင်းစာတွေမှာပါတဲ့သတင်းတော့ပဲသူတို့လည်းပြန်ရေးခွင့်ရမယ်တဘောပဲရှိတယ်ဟုတ်ကဲ့ဒီတက်နေတဲ့ကိုယ်စားလှယ်တွေလည်းဒါပြင်ပမီဒီယာတွေကိုပြောဖို့နေရာမှာသူတို့အကန့်အသတ်တွေအများကြီးနဲ့ဒါစီကန်းချတာလည်းရှိတာကိုရေးယူမယ်ဆိုတာအထိပြောတာလည်းရှိတော့ဘာမှထွက်လာဘူးလို့သိမရှိဘူးရှိတော့ပြည်သူခေတ်ကအိဒါအာဘောပဲဗျအဲ့ဒါရေးထားတာကတော့ဒါသူကတော့ဒါအပြောင်းလဲအကြောင်းရေးထားတာပေါ့ဗျလောကကြီးကမပြောင်းဒီအမြဲတမ်းပြောင်းလဲနေတာပေါ့ဗျဒါပြောင်းလဲတဲ့တရားပေါ့ဗျနော်မမြဲကြဘူးဆိုတဲ့ဟာလေးရေးထားအဲ့ဒီဟာဒါရေပေါ်ရပြောထားတော့ဗျအောက်မှာတော့သူမြန်မာပြည်နဲ့ပတ်သက်ပြီးရေးထားတာလေးစိတ်ဝင်စားမှုတော့ကောင်းတယ်ဗျဒီဘလို့ပြောင်းလဲမလဲပေါ့နော်ပြောင်းတယ်ဆိုတာကဆိုးတဲ့ဘက်ကိုပြောင်းသွားတာရှိတယ်ကောင်းတဲ့ဘက်ကိုပြောင်းသွားတာရှိတယ်အဲ့တော့ဒီကောင်းတဲ့ဘက်ကိုပြောင်းမှုဆိုရင်တော့ဒါဒီမြန်မာပြည်မှာဆိုရင်တော့ဒါပြီးခဲ့တဲ့နှစ်တွေမှာဆိုရင်တော့ဖွဲ့စည်းပုံအခြေခံဥပဒေတစ်ဖြစ်လာတယ်နိုင်ငံရေးပါတီတစ်တွေပေါ်လာတယ်ရွေးကောက်ပွဲတစ်တွေဖြစ်လာတယ်ပြီးတော့ဒါလွှတ်တော်တစ်သမရတစ်ပေါ့ဗျဆိုးရတစ်တွေဒါအခုလည်းဖွဲ့နေပါပြီဒါဘာပဲပြောဒီအစိုးရတို့တမနာတို့ဆိုတာမကြခင်ပဲသိရတော့မှာဒါဘယ်သူကြန့်ခိုင်ရီလို့ပြောလို့ပေါ့ဗျာဒါတော့အကြမ်းင်းတော့သိနေကြတာအဲ့တော့ဒီမှာဆရာတော့အဲ့ဒါတွေကို तू ကဒီမှာလဲပေါ့ဗျာဒါတချို့ကလည်းဒါအပေါ်ယံပြောင်းလဲတာဖြစ်တယ်ဒါအနှစ်သာအဖြစ်မပြောင်းလဲဘူးဆိုပေါ့ဗျာဒါအမြင်တွေတော့အများကြီးရှိတယ်ပေါ့ဗျာဒီမှာပြည်သူခေတ်အာဘောကနေပြီးတော့ तू ကထောက်ပြတာတစ်ချက်ရှိတယ်ဗျာလောလောဆယ်မှာအဲ့ဒီနှစ်ဖက်မှာပေါ့ဗျာခဏပြောလို့တကယ်မပြောင်းပါဘူးဆိုတာနဲ့ပြောင်းသွားပါပြီဆိုတဲ့အမြင်ပေါ့ဗျာဒီဘယ်သူမှန်တယ်လဲဒါဒါမှမဟုတ်အမှန်နဲ့ပုံပြီးနှီးဆက်တယ်လေဆိုတာဟာတော့ဒါမကြခင်မှာပဲဒါအကဲဖြတ်နိုင်ကြမှာထင်ပါတယ်တဲ့ဒါအကဲဖြတ်ရန်မှတ်ကြောက်ကားတဲ့အများပြည်သူတွေအတွက်နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာအခွင့်အလမ်းများတိုးတက်မှုရှိမရှိဟူသောအချက်ဖြစ်ပါတယ်တဲ့ဒါအစိုးရသေးလက်ထက်မှာပါတီစုံစနစ်ဘလောက်ပြည်ပြည်သားသားဖြစ်ထွန်းလာမလဲပါတီတွေစည်းရုံးကြတိုးချဲ့ဖွဲ့စည်းကြမိမိတို့ရဲ့ဝါဒလမ်းစဉ်တွေကိုကြီးညာဖြန့်ချီကြနိုင်ငံအဆင့်မှ၎င်းဒေသအဆင့်မှ၎င်းတန်းပြည့်ရေးရာပြဿနာများကိုရှင်းလင်းအဖြေရှာခြင်းများပြုလုပ်ကြသဖြင့်တိုးတက်လှုပ်ရှားဆောင်ရွက်လာဒီများကိုမြင်တွေ့ရမလားတဲ့ဒါတစ်ချက်ပေါ့ဗျာနောက်တစ်ခုကလွှတ်တော်များတွင်ပြည်သူကိုယ်စားလှယ်တို့ပြည်သူများကြားကတည်ဆောင်လာတဲ့နိုင်ငံရေးအရေးကိစ္စတွေကိုပြည်သူတွေကိုယ်စားတင်ပြဥပဒေချမ်းတွေရေးသားဆိုပြကြဆွေးနွေးဝေဖန်သူကဝေဖန်မဲခွဲဆုံးဖြတ်ကြသူများကဆုံးဖြတ်ပေါ့ဗျာလွှတ်တော်တွင်ဆောင်ရွက်ချက်များကိုပြည်သူတန်းတို့ပြန်လည်ရှင်းလင်းတင်ပြကပြည်သူတို့ရဲ့တုံ့ပြန်သည်များကိုဒီနားထောင်မှတ်သားကြသည်ကိုလည်းပြည်သူတို့ကမြင်တွေ့ကြရမည်လားနောက်ပြီးလွှတ်တော်မှာဆွေးနွေးကြမယ့်အကြောင်းအရာကို၎င်းအစိုးရကဆောင်ရွက်ချက်များပါတီအဖွဲ့အစည်းများပါတီခေါင်းဆောင်များ၏လှုပ်ရှားမှုများကို၎င်းစာနယ်ဇင်းများနှင့်အများပြည်သူများကြားသုံးသက်ဝေဖန်ခြင်းထောက်ခံခြင်းကန့်ကွက်ခြင်းများပြုကြသည့်ကိုမြင်ကြရရမည်လားတဲ့ဒါဆရာဒီအာဘောတော့သူက၃လေးချက်ထောက်ပြတော့တော့ပဲခဏဆိုရင်ဒါဖွင့်ပွင့်နေမှာပဲခဏသတင်းရှင်းနေတဲ့တစ်ချက်ကတော့မီဒီယာမရဘူးမီဒီယာတွေကတော့တခုမှမရဘူးပေါ့ဗျာအဲတစ်ချက်ပေါ့ဗျာအဲ့တော့အဲ့ဒီတစ်ဆက်တည်းပဲဗျာဒီကျွန်တော်တစ်ဆက်တည်းပြောလိုက်မယ်ဗျာ The Voice မှာလည်းသူလွှတ်တော်တွင်ပြစ်နိုင်ကြည်ဆိုပြီးရေးထားတာရှိတယ်ဗျဒါသူကတော့အကြမ်းမြင့်ပေါ့ဗျာဒါ The Voice ကတော့ရေးနေကြအတိုင်းပါပဲသူကရေးတာရှိရဲ့ဒါပေမဲ့လွှတ်တော်မှာတကယ်နဲ့လောက်ရမဲ့အချက်သုံးချက်ပေါ့ဗျာသူကဥပဒေတွေထောက်ပြပြီးပြောတော့ပါဒါထွက်လာတဲ့ဥပဒေတွေနေဥပဒေတွေပေါ့ဗျာဒါအစိုးတင်သွင်းခြင်းလွှတ်တော်များတွင်မေးခွန်းမေးမြန်းခြင်းနဲ့ဥပဒေချမ်းများတင်သွင်းခြင်းဆိုပြီးတော့သူပြောတယ်ဗျာအဲ့ဒီမှာဆိုရင်နဲ့ဥပဒေချမ်းတင်သွင်းခြင်းကိုတော့တဲ့ကိုယ်စားလှယ်များကမိမိတို့သဘောဖြစ်ပြုလုပ်နိုင်ကြတော့လဲဥပဒေချမ်းရေးဆွဲတဲ့အဆင့်ကြတော့တဲ့ပညာရေးသဘောများပါဝင်ခြင်းကြောင့်ဥရေချမ်းတရက်ပေါ်ပေါက်ရေးသည်များစွာပင်ခက်ခဲပါသည်တဲ့ဒါဥရေချမ်းဆိုပြဖို့တော့တော့မဖြစ်နိုင်ဘူးပေါ့ဗျာเนาะအကြမ်းမျိုးပြောတာကတော့ဥရေချမ်းရေးဆွဲဖို့အတီတော့မဖြစ်နိုင်ဘူးဒါကြောင့်မို့လို့တော်တော်ကိုယ်စားလှယ်များသည်တဲ့ဆိုတင်သွင်းခြင်းနဲ့မေးခွန်းမေးခြင်းကိုအားကိုး၍ပြည်သူလူထုအကျိုးကိုဆောင်ကျဉ်းပေးရန်လိုအပ်ပါတယ်တဲ့ကြံတဲ့ကိစ္စများကိုတော့ majority ခေါ်အများစုအနိုင်ရမှသာပြည်သူလူထုရဲ့ကောင်းကျိုးကိုဆောင်ကျဉ်းပြီးသဘောရှိသည်ကိုတွေ့ရပါသည်ဆိုပြီးတော့ဒါလောလောဆယ်ကတော့ဒါmajority ကတော့ကြံ့ခိုင်ကြီးအများဆုံးရတော့ဗျအခုဒါလွှတ်တော်ဥက္ကဋ္ဌတွေရောဒါလွှတ်တော်၃ရက်စလုံးမှာဥက္ကဋ္ဌတွေရောဒါသမရလောင်းတွေရောအကုန်လုံးကဒါကြံ့ခိုင်ကြီးရည်ပဲဆိုတဲ့ဟာတော့ကျွန်တော်တို့သတင်းတွေတော့ထွက်နေပြီပေါ့ဗျအောင်တို့ကတော့ဒါလွှတ်တော်ပေါ်မှာဖြစ်နိုင်ခြင်းများကို तू က
ဒီမေကုန်းနေမေးတာတော့ ਨੇ သူကပြောတာဗျအခုမေကုန်းတော့မှာမေကုန်းမေးဖို့ဆယ်အကျိုးတရားမယ်ဆိုတယ်ဗျအထုတ်တော့အခုတက်နေတဲ့အမှတ်တွေပြောဟုတ်တယ်ဟုတ်တယ်မေကုန်းတစ်ခုမေးဖို့ဆယ်အကျိုးတရားမယ်သူကတော့အဲ့လားအများဆုံးလုံးနိုင်တဲ့ maximum ပေါ့နော်အများဆုံးလုံးဖို့တော့မှာတိတ်မလွယ်ဘူးအများဆုံးလုံးဖို့တော့ဒါ10ရက်15ရက်လောက်ကြိုတင်ရမယ်ဆိုတဲ့ဥရိယသွားတာအေးခုနကခင်ဗျားဟိုဆရာဖေမင်းအဲ့ဒါအဘိုးလေးမှာလည်းပါပါတယ်ဗျဆူရတဲ့ဖွဲ့လာလို့ရှင်လားကျွန်တော်တို့ခွင်လန်းတစ်တေဘလောက်ပေါ်လာမလဲပေါ့ဗျာလူတွေလည်းစောင့်တော့ကြည်နေကြတာပေါ့ဗျာဘုရားပြောသလိုပေါ့ဂျန်ခိုင်ရပဲနိုင်တော့ဒီလူတွေပဲဒီဘောင်းမိချုပ်ပြီးတော့ပစိုးဝင်မယ်ဆိုတော့မျောလားမျောဒီမယုံကြည်ပေါ့ဗျာနော်ထားပါတော့ဗျာဘာဖြစ်ဖြစ်ဒီမှာအခုဒီလွတ်တော်ခေါ်နေတုန်းကာလမှာဟိုပြောင်းလဲတစ်ခုကဘာလဲဆိုတော့ဒီ weekly မှာပဲအဖိုးကြီးမှာပါတယ်ဗျာဒက်စီတန်းစီနေတဲ့ကားတန်းရှိရိုက်ပြပြီးတော့ဘာလဲဆိုတော့ပုဂ္ဂလိက73ဒီဆိုင်များပါတယ်တကားလန်ကြက်2500အနုနဲ့တတ်မှတ်ရောင်းချနေတဲ့ဒက်စီဇေနုနာဟုတဲ့ပြင်ပပေါ့စီတိုင်းလွတ်လပ်စွာရောင်းချခွင့်ပြုရန်စီစဉ်တဲ့ဆိုတော့ဒါအခုကျွန်တော်တို့လွှတ်တော်ကျင်းပနေတော့မှဟိုဒါပထမဆုံးပြောင်းလဲလာတဲ့ပြောင်းလဲတစ်ခုလို့ပြောမှာပေါ့ဗျာနော်ဒါအားလုံးသိပြီးသားပါပုဂ္ဂလိကပေးလိုက်တယ်ပြောတယ်ပြီးတော့ပုဂ္ဂလိကပေးပြီးတိတ်မကြခင်မှာပဲမောက်ခူဈေးကွက်ဖြစ်တယ်မောက်ခူဈေးကွက်ဖြစ်တော့အစိုးရကလည်းကန့်သတ်ဈေးနဲ့ရောင်းခိုင်းထားတော့သူတို့2500ထဲလည်းပိုမရောင်းနိုင်ဘူးပိုမရောင်းနိုင်တော့ဒီလိုတန်းစီတဲ့ပြဿနာတွေမောက်ခူပြဿနာတွေပေါ်တယ်ပေါ့ဗျာအခုတော့လွတ်လပ်စွာရောင်းချခွင့်ပြုတော့မယ်တဲ့စွမ်းရည်ဝန်ကြီးဌာနအရာရှိသူကပြောတယ်ဆိုသူကပြောတယ်ဗျာတော့ပုဂ္ဂလိကစစ်သုံးနေဆိုင်များမှာတန်းစီဝယ်ယူနေမှုများယော်နေစီရန်တွေ့တဲ့ပုဂ္ဂလိကစစ်သုံးနေဆိုင်များမှာတကားလန်ကျက်2500လုံးနဲ့တတ်မှတ်ရောင်းချနေတဲ့ဓာတ်စီဈေးတို့နေကိုပြင်ပပေါက်ဈေးတို့တိုင်းလွတ်လပ်စွာရောင်းချခွင့်ပြုရန်အစီအစဉ်ရှိကြောင်းနဲ့စွမ်းဝင်ကြီးဌာနကပြောတယ်ဆိုပြီးသူကပြောတယ်ဗျ။အဲ့ဒါသူဘယ်တော့လို့မလဲဆိုတော့ဈေးနှုန်းကိုပြင်ပပေါက်ဈေးတိုင်းရောင်းချခွင့်ပြုလိုက်ရင်တန်းစီဝယ်ယူနေမှုယော်နေတာမှဖြစ်တဲ့တွေ့တဲ့ဓာတ်စီဈေးနှုန်းတွေကိုဖေဖော်ဝါရီလသို့မဟုတ်မတ်လပိုင်းတော့မှပြင်ပပေါက်ဈေးနှုန်းတွေတိုင်းရောင်းချပေးဖို့တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ဆောင်ရွက်ကြမှာဖြစ်ပါတယ်ဆိုတော့ဒါကတော့ဟိုတဏီပြောရအောင်လို့ဗျာအခုလွတ်တော့ခေါ်ပြီးအခုအစိုးရတဲ့တမရတွေဘာမှမနေပြန်တစ်ဖက်ကပေါ်လာတော့မယ်လားပေါ်လာပြီလို့ရှိရင်တို့အစိုးရတဲ့ပေါ်လာပြီအခုအစိုးရတဲ့မပေါ်ခင်မှာ ਉਹ ပဲဒါဒါတရားသူပြောတဲ့အကြောင်းကြီးဖေဖော်ဝါရီမတ်လဆိုတော့အစိုးရတဲ့ကလုံးမဲ့အလုပ်တွေပေါ့ဗျာဟုတ်တကယ်ပဲဖွင့်မိပြီလားပေါ့ဗျာစီကွက်စီပွားရေးစနစ်ပြင်ပြင်ပေါ့နော်အဲ့တော့အဲ့ဒါတော့ကျွန်တော်တို့ဒါအခုလွတ်တော့ခေါ်နေတော့မှထွက်လာတဲ့တည်င်းတပုတ်ပေါ့ဗျာနော်အဲ့တော့ဒါစီပွားရေးနဲ့ပတ်သက်လို့ပြောရရင်တော့ဒီတလောမှာရေးကြတာစိတ်ဝင်စားစရာလည်းကောင်းပါတယ်ဗျဒီတဝယ်ရင်းနဲ့စိတ်ကံအကြောင်းရေးကြပါမယ်ကြီးပဲဂျာနယ်တိုင်းလို့လည်းရေးကြပါဒီရန်ကုန်တိုင်းမှာပါတဲ့တရားအဖုံးပါဘူးဗျာဒါရေးထားတဲ့ဟာမှာဆိုရင်ဒါတဝယ်အထူးစီးပွားရေးစက်မှုဇုံအားတဲ့အရှိတောင်အရှာအကြီးဆုံးဒီမာတာပုစက်မှုဇုံထက်ကိုဆယ်ဆကြီးမာတယ်တဲ့ဒါမာတာပုကတော့အထိုင်းမှာရှိတဲ့စက်မှုဇုံပါဗျာဟုတ်ကဲ့အဲ့တော့ तू ကမြန်မာလူမျိုးတွေတန်းနဲ့ချီပြီးတော့မှအလုတ်ကင်အခွင့်လန်းတွေရဖို့ရှိတယ်ဆိုတာမျိုးဒါသူတို့ကတွက်ကြတော့ပါဗျာနော်အကြံဉာဏ်ကတော့လောလောဆယ်ဟိုကျွန်တော်တို့ကုတလောဖတ်ရတဲ့စီမှာဆိုရင်လည်းဘာဖြစ်ဖြစ်ရောပါလဲ the voice မှာလည်းပါသေးတယ်ပါတယ်ပါတယ် voice မှာကြတော့ပါလဲဟိုသူလည်းဖုံးမဲ့တင်ထားတာဗျထိုင်းဝင်ရောက်နေတယ်ရောက်နေတယ်မြန်မာတွေပြည်တော်ပြန်မအောင်အောင်ထိုင်းနေရဆိုးနေတယ်ဒါတလားဒါကတော့သူမှန်းစပြီးရေးတာပါဗျတကယ်တမ်းချက်ချင်းရဖြစ်မှာမလားလေးဒါဒီဟာကတော့ဒီအကြံမင်းပြောရရင်တော့သူတို့လုပ်တဲ့ Italian time ပေါ့ဗျဒီကုမ္ပဏီကဒီသူတို့ဒီတဝယ်ရင်းတဲ့စေကန်သား10နှစ်စီမံကိန်းပေါ့ဗျာနော်ဒီလုံးမဲ့ဟာတွေကလည်းတော်တော်ကြီးကြီးမားမားရှိတာဘူးသူကဒီမှာသူပြောတာဆိုဒီတဝဲဒီစက်မှုဆောင်ကတဲ့ဒီမာတာပုထက်ကိုစေစားတိတိကြီးပါတယ်ဆိုပြီးပြောတယ်ဗျအဲ့တော့သူကလုံးမဲ့အလုပ်တွေကလည်းကြီးကြီးမားမားအလုပ်တွေပေါ့ဗျဒီတနင်္သာရီတိုင်းတဝဲမှာရှိတဲ့ area 200 km 250လောက်ကျေဝန်းတဲ့မြေပေါ်မှာတဲ့ဒါတိဆောက်မှာဖြစ်တယ်တဲ့လုံးမဲ့အလုပ်တွေကအာရင်းနှံဓာတ်ရုပ်စက်မှုလုပ်ငန်းများရင်းနှံချက်ဆက်ယုံများတံမဏိဆက်ယုံဒါလက်စစ်ဆက်ယုံတင်မောချင်းလုပ်ငန်းတံခွေကွယ်ဆက်ယုံဓာတ်ရုပ်ပေရဆက်ယုံစသဖြင့်ပေါ့အကြီးစားစက်မှုဇုံများနဲ့အလက်စားစက်မှုဇုံတစ်ခုတဲ့အသေးစားစက်မှုဇုံတစ်ခုဒါမြို့ပြလူနေအိမ်ယာတို့ပါဝင်မယ်တဲ့ဒါဆယ်နှစ်စီမံကိန်းပေါ့ဗျာဆိုတော့လောက်ကြီးမားတဲ့စက်မှုဇုံကြီးဆိုတော့ဒါမြန်မာတွေတန်းနဲ့ချီပြီးတော့မှအလုပ်ရနိုင်တဲ့ဆိုတဲ့မျိုးဟုတ်တယ်တကယ်တမ်းကဒီ project ကြီးပေါ်လာရင်တော့ဟုတ်ပါတယ်ဗျာအလုပ်ကန်ခွင်လန်းနေရတော့အများကြီးရအောင်ဟောနော်ဒါနဲ့အဲ့ဒီလုတ်ပိုင်ခွင့်ပေးမဲ့ကုမ္ပဏီတွေကဒီကုမ္ပဏီတွေပဲလုတ်ပိုင်ခွင့်ရသွားလဲဒီလူတွေပဲဆိုတော့လည်းတိတ်တော့မထူးဘူးပေါ့ဗျာဒါတွေကလည်းပြောပေါင်းမလဲများနေပါဘူးအခုလောလောဆယ်လုတ်နေတဲ့လုတ်တွေကတော့ဒီနေ့ကိုကျွန်တော်တို့ကြားတာတော့ဒီနေ့ကိုပါလဲပမာကြက်ငွေ3000လောက်ပေးပြီးတော့မှဒီရွာလေးချောက်ဆက်ကလူတွေခေါ်ခိုင်းနေတဲ့အစင်လောက်တော့ရှိတော့ပေါ့ဗျာလမ်းဦးကြောင်ဖောက်နေကြဒါဒီထိုင်းကလုတ်သမားတွေပြန်နိုင်ဖို့တောင်အောင်မှုပြပရောက်နေတဲ့လုတ်သမားတွေပြန်နိုင်ဖို့ကြတော့ဒါလုတ်သမားကြားတဲ့ကြေနှုံဝင်ွေကဒါနိုင်ငံကအဆင့်မီတော့ဒါပြန်ကြမှာပါဗျာမရရင်တော့ဒါဘယ်သူမှပြန်မဲ့သဘောတော့မရှိဘူးသူကတခုရှိတာဗျာထိုင်းဘက်ကတော့စကျင်နေပြီသူက2000ဒီ17ဇန်နဝါရီမှာသူစီမံကိန်းလုပ်ငန်းတွေစကျင်ပြီကျွန်တော်ဒီမှာအခုမှလွှတ်တော်ခေါ်တော့အစိုးရလည်းဖွဲ့လုံးပြီးတည်ဘူးဆိုတော့ဒီဘက်ကအဆင့်နဲ့မဖြစ်သေးတဲ့သဘောပေါ့ဗျာအဲလိုမျိုးတော့လောလောဆယ်တွေးရတာပေါ့
အေးဗျာကျွန်တော်တို့ကဲလွတ်တော်တွေနိုင်ငံရေးတွေစီးပွားရေးတွေတရားတွေကတော့ကျွန်တော်တို့ပတ်ဝန်းကျင်နဲ့ပေါ့တက်ဆိုင်ပါဗောဗျာနော်ပတ်ဝန်းကျင်နဲ့လည်းတက်ဆိုင်ပါတယ်နောက်တစ်ခုကကျွန်တော်တို့လူရဲစာဝတ်နေနဲ့လည်းတက်ဆိုင်ပါတယ်ဗျာမြန်မာတိုင်းထဲမှာပါတယ်ဗျာဘင်္ဂလားပင်လယ်အတွင်းမှာတဲ့ငါးတရံစာတာရှားပါနေဒီသတင်းတွေကြားလာတော့တော်တော်ကြာပြီဗောဗျာနော်အခုကသူကအတိအကျကိုပြောတာဗျာပြောတဲ့လူကကျွန်တော်တို့ဒီဘင်္ဂလားပင်လယ်ဟောဂေယစီမံကိန်းမှာပါဝင်ဆောင်နေတဲ့အစ်စ်မေအရာရှိသူတဲ့သူပြောတာတခုကဘယ်လောက်စိတ်ဝင်စားဖို့ကောင်းလဲဆိုတော့သူက1990လောက်ကနေနိုင်ရှင်ကြည့်မယ်ဆိုရင်လည်းလွန်ခဲ့တဲ့10နှစ်လောက်ကပေါ့ဗျာနော်ရေနှုံးကတဲ့ပိတ်တဲ့ချိန် 2,000 ရဖို့အတွက် 15 လောက်ဖမ်းရတယ်အခု 3 လလောက်ဖမ်းရတယ်ဗျာဩရွေစားကလည်းတဲ့၄လက်မှတ်ကနေ2လက်မှတ်အထိညော့သွားတယ်ထက်ဝက်ပေါ့နော်စားစားထုတ်လုပ်မှုကလည်းတဲ့90ခန်းနေ20ခန်းနှုန်းလောက်ပဲရှိတော့တယ်တဲ့ဆိုတော့သူကအားလုံးထက်ဝက်ကျသွားတယ်ဗျာဖမ်းရရက်တွေလည်းများသွားတယ်အဲ့ဒါဒီတယန်ဇာတငါးတယန်ဇာတဘင်္ဂလားပင်လယ်မှာရှားလာတော့သူကအဓိကတော့ဘာကြောင့်လဲဆိုတော့တဲ့ငါးတယန်ဇာတထုတ်လုပ်မှုခွင့်လန်းတွေညော်နေလာတာတဲ့ဖမ်းဆီးရမိတဲ့ငါးမျိုးစိတ်တွေပြောင်းလာတာတဲ့ငါးသားပေါက်နှုံနေလာတာတဲ့အများကြီးပေါ့ဗျာတော်ပြီသူပြောထားပါတယ်ပါပါတယ်ကျွန်တော်တို့ဒါတနိုင်ငံလေးလေးလုပ်လို့မရပါဘူးတဲ့ဒီဘင်္ဂလားပင်လယ်နဲ့ဆက်ဆက်နေနိုင်ငံတွေအားလုံးဝိုင်းပြီးငါတွေကသူကကူးနေတာဟုတ်တယ်ဗျတဖြည်းဖြည်းရှာအဲ့ဟိုကျွန်တော်တို့အထက်မှာဆိုရင်ဥမာအဲ့ကျွန်တော်ဖြာပုံဘက်ကရေလုံငန်းလုပ်တဲ့လူတွေနဲ့စကားဆက်ပြီးပြောတယ်ဗျသူတို့ငါကတော့တော်တော်ရှားသွားပြီလေအရင်တော့တမိုင်လောက်ထွက်900အခုက10မိုင်လောက်ထွက်ရတယ်ပေါ့ဗျဒါမျိုးတွေပေါ့အများကြီးပေါ့အခုတွေ့နေကြ900လည်းမတွေ့တော့ဘူးလို့ပြောတယ်ဗျဒါရေးလဲရေးလာကြပြီပေါ့ဗျအခုကတော့ဒါထက်ဝက်လောက်ကိုရောတယ်ဆိုတော့တော်တော်အခြေအနေကဟိုကျွန်တော်တို့အရင်တော့ကြားဘူးလားငါအယုတ်ရေးပြမလို့ဖြစ်မယ်ဆိုတော့မျိုးဖြစ်မလားပေါ့နော်သူဟာပေါ့ဗျာဒါတန်ဇာရဆိုတာလည်းမြေပေါ်မြေရောက်ရေပေါ်ရေရောက်ဆိုတာဟုတ်ဗျာဒါကျွန်တော်တို့မြေပေါ်မှာဆိုလည်းတန်ဇာရတွေလည်းရှားပေါ့ဗျာဒါလူတွေလှုပ်လို့ဟာဒါအဓိကပြဿနာလို့ပြောနေတယ်တဘောပုံချင်းဆိုတာတဘောပုံချင်းဟိုနေဖြစ်တာဟုတ်တယ်နောက်တော့အဲ့မှာတစ်ဆက်သေးဗျာ7 day news က7 day news ကဒါကတော့ကျွန်တော်တို့ဟိုးရက်တွေကဂျာနေမှာပါနေပါဗျာဟိုတောက်တဲ့တွေကိုဝယ်တဲ့လူကဝယ်တယ်ဗျာဟုတ်ရွယ်တော့တော်တော် cycle တစည်းစာတွေပါပေးတယ်ဗျာညာပြောတယ်အကောင်ကြီးအဲ့တော့တောက်တဲ့တွေလိုက်ဖမ်းကြရင်ဒူးတယ်ဗျာလူတွေကလည်းဒီပေါ်ဗျာတောက်တဲ့ဆိုတော့ဒီပေါ်ဟိုဘာဖြစ်ဖြစ်ပေါ်ဗျာပြဿနာရတာလူရတာတောက်တဲ့များဟုတ်တဲ့စီးပွားပြည့်လုံးချုံဖန်းစီပါကဂေဟစနစ်ကိုထိခိုက်လာနိုင်တယ်တဲ့ကနငါပြောက်တယ်ပေါ့တောက်တဲ့ပြောက်လူငယ်တော်လာကလည်းမောင်တော်နေစမ်းပါတဲ့15ချက်သားရွယ်15ချက်သားရွယ်ပေါ့ဗျာတောက်တဲ့တကောင်ကြက်ငွေ3သိန်းပေးဝယ်ယူဒီများရှိခဲ့ပြီးနောက်မြန်မာနိုင်ငံအနှံ့အပြားတောက်တဲ့ဖန်းကရောင်းချစိတ်ဝင်စားသူများပြားရှိလာခဲ့ခြင်းပါတဲ့တောက်တဲ့မျိုးစိတ်ထိန်းသိမ်းရေးအတွက်ကောင်းတဲ့လာလာတွေမဟုတ်ပါဘူးဆိုပြီးတော့ဇီဝမျိုးစုံကွဲထိန်းသိမ်းရေးလုပ်ငန်းလုပ်နေသူတူကပြောပါတယ်ဒါတော့နောက်ပိုင်းပေါ့ဗျာတောက်တဲ့တွေပဲကံမကောင်းတာလားတောက်တဲ့ကတ်တင်တောက်တဲ့ကတ်တင်တာပေါ့ဗျာလူတွေလည်းဒီတောက်တဲ့ကိုပဲဒါဝယ်တဲ့လူကလည်းဝယ်ပြီးတော့ဆေးပေါ်တဲ့လူကဖော်တယ်ပေါ်တယ်လို့ပြောတယ်ဗျာ AIDS ပျောက်တယ်ဆိုတော့ဘာဆိုမှမသိပါဘူးဗျာဒီပေါ့ဗျာကတ်ဒီကတ်တဲ့တဲ့နေပေါ့ကဲလောဘပေါ့ဒီဘက်ကကျွန်တော်ကာတွန်းနဲ့ပိတ်မလို့อ่ะကာတွန်းတွေကလည်းဟိုစင်စာထိတယ်ထင်ပါရဲ့ကျွန်တော်တို့စီကိုကောင်းကောင်းမွန်လေးတက်မလာဘူးအဲ့တော့ဒီဒီဘုတ်ကတော့ဘာပဲပြောဟိုနည်းနည်းဟိုอ่ะပေါ့ဗျာသတိထားမဲ့တဲ့နေလေးတပုတ်ဗျာ Messenger မှာ तू อ่ะအဖုံးမှာတင်ထားတယ်ဗျာအထက်တန်းចောင်းသားចောင်းသူအရွယ်တဲ့ဇုံရဲတချို့တဲခုကမ်းများတွင်ခិតတဲခုမှုများရှိလာတယ်ဒါကြောင့်မို့လက်ခံနေတဲခုကမ်းများကိုတဲ့ဥရိယရေးယူနိုင်တယ်ဆိုပြီးရေးထားတယ်အထက်တန်းចောင်းသားတွေဆိုငယ်သေးတာပေါ့ဗျာအသက်18နှစ်မပြည့်သေးတဲ့အထက်တန်းကျောင်းသားကျောင်းသူအရွယ်ဇုံရဲတချို့ကတဲခုကန်းနဲ့ဟိုတယ်တချို့မှာတဲ့ခိတတဲခုမှုများရှိလာပြီးတော့မှာတဲ့အဲ့လိုအသက်မပြည့်သေးတဲ့လူငယ်တွေလက်ခံတဲ့တဲခုကန်းဟိုတယ်များကိုဥရိယရေးယူဆောင်ရွက်နိုင်ကြောင်းနဲ့ဗိုလ်တရားချုပ်ရှင်းနေဦးကျော်စရာကပြောသည်ဆိုပြီးရေးထားတယ်ဗျအဲ့တော့အဲ့လိုလှုပ်လို့ရှိရင်တဲ့ဒီတရားစွဲခံရနိုင်တဲ့ဒါလိုင်စင်ပိတ်သိမ်းခံရတာတို့ဒါတခြားဥပဒေနဲ့အညီပေါ့ဗျာအဲ့ဒါရေးယူခံရနိုင်တယ်တဲ့။နော်လာတဲမဲ့လူတွေလည်း16နှစ်မပြည့်ပဲနဲ့ပေါင်းတင်မှုတို့နဲ့ပါအရေးယူခံရနိုင်ကြောင်းနဲ့ဒါကလေးတွေကိုပေါ့ဗျာ။လာတဲတဲ့လူတွေကိုလည်းပြောတယ်ဆိုပြီးရေးထားတယ်ဗျာ။ဒီဟာလေးကလည်းအဲ့ဒါကြောင့်မလို့တဲ့။ចောင်းသူចောင်းသားများတဲ့အသက်မပြည့်သေးတဲ့အရွယ်များနဲ့ပတ်သက်ပြီး၎င်းတို့ရဲ့နေဆက်နေတဲ့မိဘဆရာတွေမှဆရာများမှလည်းတဲ့ចောင်းသားចောင်းသူများအပေါ်မှာမျက်ချိမပြတ်စောင့်ကြည့်တက်မဲ့ပေးရန်လိုအပ်ပြီးဖြစ်ကြောင်းနဲ့ပညာရေးအတိုက်ဝဲမှာကျွမ်းကျင်သူတချို့ကမှတ်ချက်ပြုသည်ဆိုပြီးတော့ရေးထားတယ်။အဲ့တော့သာသမီမကောင်းမိဘကောင်းပေါ့ဗျာ။ဒါကလည်းခက်ကလည်းဟိုပေါ့ဗျာ။အမြဲပွင့်လင်းလာတဲ့ဤပညာတွေရောဗာတွေရောလူဖွဲ့စည်းရတဲ့တို့ဒါတစ်ဖက်ကလည်းတိုးတက်တာရှိလို့တစ်ဖက်ကလည်းဆုပ်ယူတာရှိတယ်ဒီခုဒါခဏဂေယစင်းလို့ပဲပြန်ညှိရမှာပဲကဲဒီဘက်ကျွန်တော်ဂျာလေးကနေဒီလောက်ထဲပဲနားကြအောင်